ကျွန်တော်ဒီနေ့မှာတော့ဘာအကြောင်းအရာနဲ့ကျွန်တော်ပတ်သက်ပြီးပြောပြခြင်းလဲဆိုလို့ရှိရင်အလင်းဆိုတဲ့အကြောင်းအရာတွေကနေပြီးတော့မှကျွန်တော်ပြောပြခြင်းတာဖြစ်ပါတယ်ဆိုတော့အဲ့တော့အလင်းဆိုတဲ့အရာကအရန်ကို subjective ဖြစ်တယ်ဒါပေမဲ့လည်းကျွန်တော်ဖရားတခင်ကျွန်တော်ကိုပေါ်ပြတယ်အခုတလုံးမှာเนาะအထူးသဖြင့်ကျွန်တော်တို့ Gen Z လူငယ်တွေကြားထဲမှာကျွန်တော်တို့ generation Z နောက်ဆုံးသောမျိုးဆက်တွေကြားထဲမှာအထူးသဖြင့်ကျွန်တော်တို့သိရမယ့်အရာဖြစ်တယ်အထူးသဖြင့်ကျွန်တော်တို့အထဲမှာဖရားတခင်ကျွန်တော်တို့ကိုသိစေခြင်းတဲ့အရာဖြစ်တယ်နိုးတော်တဲ့အရာတစ်ခုဖြစ်တယ်အာမင်ဒီအရာကိုကျွန်တော်တို့အားလုံးပဲအတူတကွာကျွန်တော်တို့အရင်ဆုံးစံစာကိုဖတ်ရအောင်ရှင်ယောဟန်ဩဝါဒစာပထမဆောင်ရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး1အခန်းငယ်9နဲ့10ရှင်ယောဟန်ဩဝါဒစာပထမဆောင်ခန်းကြီး1အခန်းငယ်9ကနေပြီးတော့မှအခန်းငယ်10မှာရေးထားတာဖြစ်တယ်ကျွန်တော်နဲ့တူအားလုံးပဲအတူတကွာဖတ်ကြည့်ရအောင်ထိုနှုတ်ကပတ်တော်ထံ၌ငါတို့သည်ကြားရ၍တင်တို့အားပြတတ်သောတရားစကားဟူမူကဖျားသခင်သည်အလင်းဖြစ်တော်မူ၏ဖျားသခင်၌မှောင်မိုက်အလင်းမရှိငါတို့သည်ဖျားသခင်နှင့်မိတ္တဟာယဖွဲ့ပြီးဟုဆိုလျက်ပင်မှောင်မိုက်၌ကျင်လည်လင်တစ္ဆာတရားကိုမကျင့်မူတာကိုတုံးတော်သူဖြစ်ကြ၏ဖျားသခင်သည်အလင်း၌ရှိတော်မူတကဲ့သို့ငါတို့သည်အလင်း၌ကျင်လည်ကြသည်ကျင်လည်ကြလင်အချင်းချင်းမိတ်ဟာရဖွဲ့ခြင်းရှိကြသည်ဖြစ်၍ဖျားသခင်ဤသားတော်ယေရှုခရစ်ဤအသွေးတော်သည်ငါတို့အပြစ်ရှိသမျှတို့ကိုဆေးကြောတော်မူ၏ကိုယ်အပြစ်မရှိဟုငါတို့သည်ဆိုလင်ကိုယ့်ကိုယ်ကိုလှည့်ဖျားကြ၏ငါတို့၌တစ္ဆာတရားမရှိဝေါဖတ်သွားတာတော့အများကြီးပဲဘာတွေလဲမသိလိုက်ပါဆိုလို့ပထမအဆုံးအကြောင်းလေးကျွန်တော်ပံပြပြမှာထိုနှုတ်ကပတ်တော်ထံထိုနှုတ်ကပတ်တော်၌ငါတို့သည်ကြားရ၍တင်တို့အားပြတတ်သောတရားစကားဟူမူကဖျားသခင်သည်အလင်းဖြစ်တော်မူ၏။တမန်ကျမ်းစာမှာကျွန်တော်ဖတ်တဲ့အခါမှာဖျားသခင်ကသူ့ကိုယ်သူမိတ်ဆက်တဲ့ပုံစံတွေမျိုးမျိုးရှိတယ်။ဆာလန်ဆရာဒါဝိတ်ကဘာပြောလဲဆိုရင်ထာဝရဖျားသည်တဲ့ငါဤတိုးရင်းဖြစ်တယ်တဲ့။အော်အဲ့တော့ကျွန်တော်တို့ယုံကြည်သူတွေကဖျားသခင်ကတိုးထိန်မယ်လို့ကျွန်တော်တို့ထင်လိုက်တာမဟုတ်ဘူးဖျားရခင်ကတိုးရင်းမဲမဟုတ်သေးဘူးအာမင်အဲ့တော့ဖျားရခင်ကထပ်ပြောဘာထပ်ပြောလဲဆိုလို့ရှိရင်လေဖျားရခင်က तू ကတိုးရင်းမဲမဟုတ်တော့ဘဲနဲ့ယောဟန်ထဲမှာ तू ကရောက်လာတဲ့အခါမှာငါဟာတဲ့ကောင်းသောစပစ်နွေပင်ဖြစ်တယ်တဲ့ဩစပစ်ပင်ဖြစ်သွားပြန်အောင်ယေရှုကဟာလေလုယာအဲ့တော့နောက်ထပ်တစ်ခါမှာယေရှုကဘာဖြစ်သွားလဲဆိုလို့ယေရှုကငါဟာအသက်ဆန်းရည်ဖြစ်တယ်တဲ့ယေရှုကနောက်ထပ်တစ်ခါငါဟာတဲ့အသက်မုတ်ဖြစ်တယ်တဲ့သူ့ကိုယ်သူဖျားရခင်ကမိတ်ဆက်တဲ့အခါမှာပုံစံအမျိုးမျိုးနဲ့ကျွန်တော်တို့ကို तू မိတ်ဆက်တယ်ဒါပေမဲ့ကျွန်တော်တို့ဒီတစ်ခါကျွန်တော်တို့ကြည့်တဲ့အခါမှာတော့ဒီတစ်ခါကကျွန်တော်အရန်ကိုအံ့ဩတယ်ဖျားရခင်ဘာကြောင့်ဒီလိုပြောရတာလဲထိုနှုတ်ကပတ်တော်ကိုငါတို့ကြားသိရတယ်မင်းတင်းတို့အားရတဲ့ပြတတ်သောစကားဟူမူကဖျားရခင်သည်အလင်းဖြစ်တော်မူ၏အလင်းဖြစ်တော်မူ၏ဘာကြောင့်အလင်းလို့ပြောရလဲဆိုတဲ့အကြောင်းကျွန်တော်စဉ်းစားတဲ့အကြာကြီးပဲအော်နော်အရင်တော့ကနော်အသက်မုန်ဆိုတော့အော်ဒါထာဝရအသက်မုန်ဖြစ်တယ်ဟဲ့လားနော်အသက်ဆန်းရည်ဆိုတော့ကျွန်တော်တို့ဝိညာဉ်တွေဟောခန်းချောက်တဲ့အခါမှာဆိုပြီးလန်းဆန်းစေဖို့ဟောအကြောင်းရှိတယ်ပေါ့ဒါပေမဲ့အလင်းကဘာကြောင့်ဘုရားသခင်ကအလင်းဖြစ်တယ်လို့သူကသူမိတ်ဆက်ရတာလဲဘာကြောင့်သူကသူအလင်းဖြစ်တယ်လို့ဘုရားသခင်ကပြောရတာလဲကျွန်တော်ပြန်စဉ်းစားတယ်ဒီမှာရှိတဲ့သူတွေကျွန်တော်တို့ live မှာကြည့်နေကြတယ်ကျွန်တော်တို့ရဲ့ညီကောင်မောင်တွေဘယ်နှယောက်ကနော်အာဥမာcozy ဖြစ်တဲ့ restaurant တွေကိုကြိုက်လေဥမာစားတောက်ဆိုင်ဆိုရင်ကျွန်တော်တို့အရင် lean နဲ့ bright ဖြစ်နေတယ်အဲ့တော့ဝင်လိုက်တာနဲ့ lean ထိန်ပြီးအဲ့လိုဆိုင်မျိုးကိုကျွန်တော်ကတော့မကြိုက်ဘူးเนาะနည်းနည်း western ဆိုင်နဲ့ဆိုင်မျိုးတို့မဟုတ်လို့ရှိရင်လေเนาะအာဥမာ coffee ဆိုင်ဆိုရင် starbucks ပေါ့เนาะသူ့ရဲ့ team ကသူက dark ဖြစ်တယ်ဆိုင်ထဲဝင်သွားလို့ရှိရင်ကိုအင်ဂျီဘာရောင်ဝစ်ထားလဲကိုဘောင်းမီဘာရောင်လဲကိုဖက်နဲ့ဘာရောင်လဲတောင်တိတ်ခွဲခြားလို့မရတော့ coffee ဆိုင်တွေတော်တော်များများရဲ့သဘောသဘာဝကသူတို့ကဘာဖြစ်လဲဆိုရင် cozy ဖြစ်အောင်သူတို့ကဘာလုပ်လဲဆိုလို့ရှိရင် atmosphere ကသူက dark ဖြစ်တယ်အဲ့ဒါမှမီးအဝါရောင်နည်းနည်းလေးထွန်းထားတယ်ဒါကသူတို့ရဲ့ style ဖြစ်တယ်တင်မြောင်း Italian restaurant တွေနော်လုံးဝ restaurant အကြီးကြီးတွေတင်သွားကြည့်ပါအဲ့လိုပဲဆိုင်တစ်ဆိုင်လုံးဝမောင်မဲပြီးတော့မှမီးလေးနည်းနည်းလေးပဲထွန်းထားတယ် atmosphere ကောင်းအောင်လုပ်ထားတယ်အော်ဒီအရာတွေကိုကျွန်တော်ကကြည့်တဲ့အခါမှာဝါအရန်ကောင်းလိုက်လားနော်စားတော့ဆိုင်တွေ restaurant တွေကအရန်ကိုအစ်စ်မြင်လာပြီလို့ကျွန်တော်ထင်နေတဲ့အခါမှာတစ်ချိန်မှာကျွန်တော်တို့ဧဝံဂေလိသွားဖို့ရန်တော့အဲ့လိုပဲစားတော့ဆိုင်တစ်ခုကိုရောက်သွားတယ်အဲ့စားတော့ဆိုင်ကအရန်ဈေးကြီးတယ် तू ကဒါပေမဲ့ तू ကဆိုင်သိမ်းတဲ့အချိန်မှာကျွန်တော်တို့မြန်မာလူမျိုးတွေနဲ့တွေ့ချင်လို့သွားတဲ့အခါမှာမီးလဲဖွင့်ချလိုက်ရောဆိုင်တစ်ဆိုင်လုံးကနော်တကယ်တော့ကျန်းပြင်းနေမှာညစ်ပတ်ဟဲ့လားနော်ကျန်းကြားတွေဆိုရင်လဲဟာအများကြီးအညစ်ကြီးတွေအများကြီးနဲ့ဟဲ့လားနော်အစုံမဲအဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့အဲ့မှာဘာကိုမြင်တွေ့ရလဲဆိုရင်သူတို့ဖုံးကွယ်ထားတဲ့အမောင်တရားရဲ့အောက်ထဲမှာအများကြီးပဲဆိုတော့အဲ့ဒီအမောင်တရားရဲ့အောက်မှာသူတို့ဘာကြောင့်အများကြီးသူတို့ဖုံးကွယ်လို့ရလဲဆိုလို့ရှိရင်ညီကောင်မမတို့ကျွန်တော်ပြောပြမယ်အလင်းမရှိတဲ့ခါမှာသူတို့ကလူတွေကို trick လုပ်လို့ရတယ်အလင်းမရှိတဲ့ခါမှာလူတွေကိုမှောင်တဲ့အခါမှာသူတို့ရဲ့ညှစ်ပတ်တဲ့အရာတွေလူတွေကမမြင်တော့ဘူးဖြစ်တယ်
တခါလေအဲ့လိုပဲဖယားတခင်ကကျွန်တော်တို့ကိုဘာကြောင့်လေအလင်းဖွင့်ပြလဲဆိုလို့ရှိရင်လေကျွန်တော်တို့မိမိကိုယ်ကိုမိမိဖုံးကွယ်ထားတဲ့အရာတွေကျွန်တော်တို့ရဲ့အညစ်အကြေးတွေကျွန်တော်တို့ရဲ့အပြစ်တွေကျွန်တော်တို့ဖယားတခင်ရှိမှမိမိကိုယ်ကိုဘယ်သူလဲမသိဘဲနဲ့ဖုံးကွယ်ထားတဲ့အရာတွေကျွန်တော်တို့ပါရှိတတ်တယ်ဒီအရာတွေကိုဖယားတခင်ကဘာလုပ်လဲဆိုလို့ရှိရင်သူ့ရဲ့အလင်းနဲ့ကျွန်တော်တို့ဘဝမှာသူကဖွင့်ပြတာဖြစ်တယ်ဟာလေလုယာတစ်ချိန်ကကျွန်တော်ရုပ်ရှင်သွားကြည့်တဲ့အခါမှာနော်ရုပ်ရှင်ယုံတွေကအများနဲ့မှောင်လေးရှိတယ်သူကနော်အများနဲ့မှသူကရုပ်ရှင်ကြည့်ရင်မှောင်မှောင်နဲ့ကြည့်ရတာရုပ်ရှင်ကြည့်ပြီးပြန်လဲထွက်လာရောနော်သူတို့မီးလဲဖွင့်ရောကို့အောက်မှာဟာပေါက်ပေါက်ဆုပ်တွေအများကြီးပဲပြုတ်ကြတယ်အချိုရည်တွေဖိတ်ကြတယ်ကျွန်တော်တချို့ရုပ်ရှင်လို့ဆိုပိုးဟက်တွေပါရှောက်ပြေးတာတွေရှိတယ်အလင်းလဲဖွင့်လိုက်ရောကျွန်တော်တို့ဖုံးကွယ်ထားသမျှအရာကျွန်တော်တို့မှာ mess up ဖြစ်နေတဲ့အရာကျွန်တော်တို့မှာရှုပ်ထွေးနေတဲ့အရာတွေအားလုံးဟာအကုန်လုံးအတိအလင်းကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်တခါလေးမှာကျွန်တော်တို့ကကျွန်တော်တို့ဘဝကို hiding ထဲမှာကျွန်တော်တို့သွားခြင်းတယ်ဖုံးကွယ်ထားတဲ့အရက်မှာကျွန်တော်တို့သွားခြင်းနဲ့လူတွေကျွန်တော်တို့ဘဝမှာမမြင်ချင်တဲ့အရက်မှာကျွန်တော်တို့သွားနေခြင်းနဲ့ဒါပေမဲ့ဘုရားသခင်ကမရအောင်ဘုရားသခင်ကအလင်းဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်မို့ကျွန်တော်တို့တမန်ကျမ်းစာထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာတမန်ကျမ်းစာထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာဘာဖြစ်လဲဆိုလို့ရှိရင်မိမိရဲ့အပြစ်တွေအားလုံးကိုယေရှုနဲ့တွေ့တဲ့အခါမှာလူတွေအားလုံးကဝန်ခံကြတယ်ကျွန်တော်တို့ဒီမှာဘာကိုမြင်တွေ့ရလဲဆိုလို့ရှိရင်အာယောဟန်အခန်းကြီး၄မှာကျွန်တော်တို့ရှမာရိအမျိုးသမီးနဲ့ယေရှုတွေ့တဲ့အကြောင်းကိုပြောထားတယ်ရှမာရိအမျိုးသမီးဟာသူကဘာဖြစ်လဲဆိုလို့ရှင်ရေလာခတ်တယ်တည့်ရမှာရေလာခတ်တဲ့အခါမှာသူ့မှာသူဟာဘာဖြစ်လဲဆိုလို့ရှင်ရှမာရိအမျိုးသမီးဖြစ်တယ်သူဟာနော်မျိုးမစစ်ဘူးဖြစ်တယ်သူ့မှာအာနေချက်တွေအပြည့်အဝရှိတယ်ဒါရင်သာမကသေးဘူးသူဖုံးကွယ်ထားတဲ့အရာရှိတယ်ဒါပေမဲ့ဖုံးကွယ်ထားတဲ့အရာရှိတော့လဲပဲယေရှုနဲ့တွေ့တဲ့အခါမှာဖုံးကွယ်လို့မရအောင်ယေရှုကအကုန်ထုတ်ပြောပြတယ်ဘာကြောင့်လဲဆိုရင်ထာဝရဘုရားဒီကျွန်တော်တို့ရဲ့အလင်းဖြစ်တယ်ဟာလေလုယာကျွန်တော်တို့အထဲမှာဘာတွေဖုံးကွယ်ထားလဲတချို့သောသူတွေကျွန်တော်တို့ရဲ့ addiction တွေကိုကျွန်တော်တို့ဖုံးကွယ်ထားတဲ့အရာတွေရှိတယ်။ကျွန်တော်တို့လူငယ်တွေဖြစ်တော့တက်ချောင်းမို့လို့เนาะတချို့သောလူငယ်တွေ drugs မူရစေဝါနဲ့ကျွန်တော်တို့ပတ်သက်ပြီးတော့မှဖုံးကွယ်ထားတယ်။တခါလေကျွန်တော်တို့ကဖယားတခင်နဲ့ဝေးနေပြီလို့ထင်တာဖယားတခင်ကဘယ်တော့မှမရွှေ့သွားဘူးဖြစ်တယ်။ကျွန်တော်တို့ပဲဖယားတခင်ထံကနေရွှေ့သွားတဲ့သူတွေဖြစ်တယ်။ God never move. We are the one who move. ကျွန်တော်တို့ကပဲရွှေ့သွားတဲ့သူတွေဖြစ်တယ်။ကျမ်းစာထဲမှာအာဒံနဲ့အီဝါဘုရားသခင်ကနေအေးတဲ့ခါမှာအမြဲတမ်းလာတယ်။ဒါပေမဲ့အာဒံနဲ့အီဝါကစပြီး hiding လုပ်တယ်။ဘာကြောင့်လဲဆိုရင်သူတို့မှာ hide ဖြစ်စရာသူတို့မှာဖုံးကွယ်ရမယ့်အရာတွေရှိလာပြီ။ချို့သောသူတွေ addiction တွေရှိတယ်။မူရစေ drugs တချို့သောသူတွေ movies တွေကျွန်တော်တို့ addiction ရှိတယ်။တချို့သောသူတွေကျွန်တော်တို့နော်အခုခေတ်မှာနော်လုံးဝနော် K-pop တွေကိုကျွန်တော်တို့လုံးဝဆွဲလန်းလာတဲ့အရာတွေရှိတယ်။ K-pop တွေကိုနားထောင်တာအပြစ်မဟုတ်ပါဘူး။ဒါပေမဲ့ဆွဲလန်းလာပြီဆိုရင်တော့ပြဿနာရှိတယ်။အာမင်တချို့သောသူတွေထပ်ပြီးတော့မှ hide လုပ်ထားတဲ့အရာတွေရှိရဲ့အဲ့အရာကဘာလဲဆိုယနေ့ခေတ်မှာအရန်အရေးကြီးတဲ့အရာတွေကတစ်ခုဖြစ်တယ်အဲ့ဒါကမိမိရဲ့ identity ဖြစ်တယ်ဖယားခင်ရဲ့အလိုတော်ဖယားခင်ကျွန်တော်တို့ကိုဖန်ဆင်းထားတဲ့အတိုင်းကနေကျွန်တော်တို့ဟာလွဲချော်ပြီးကျွန်တော်တို့တခြားလမ်းတွေကိုကျွန်တော်တို့သွားဖို့ရန်အတွက်ကျွန်တော်တို့ဖြစ်လာတယ်ကို influence ဖြစ်ခဲ့တဲ့အရာတွေကြောင့်ဖြစ်မယ်ကိုအားကျခဲ့တဲ့သူတွေကြောင့်ဖြစ်မယ် of course နောက်ကွယ်မှာတော့ကျွန်တော်တို့ဝိညာဉ်ရေးရာနဲ့လည်းဆိုင်တယ်ဒါပေမဲ့တော်တော်များများဟာဝိညာဉ်ရေးရာကကျွန်တော်တို့ဝင်ပေါက်ရှိခဲ့လို့ကျွန်တော်တို့ကြည့်တဲ့အရာတွေမြင်တဲ့အရာတွေကကျွန်တော်တို့တတ်တာဒီမှာဝင်ပေါက်ဖြစ်လာပြီတချို့သောသူတွေကိုယ့်ရဲ့ identity loss ဖြစ်လာတယ်ဖယားခင်ကျွန်တော်တို့ကိုဖန်ဆင်းထားတဲ့အတိုင်းဖယားခင်ကျွန်တော်တို့ကိုရှိစေခြင်းတဲ့အတိုင်းဖယားခင်ကျွန်တော်တို့ကိုဖြစ်စေခြင်းတဲ့အတိုင်းကျွန်တော်တို့လူငယ်တွေတော်တော်များများအခုခေတ်မှာမဖြစ်လာတော့ဘူးဖြစ်တယ်ညီကိုမောင်မတို့ဖယားခင်ကတင့်ကိုဖန်ဆင်းတဲ့ဖယားခင်ဖြစ်တယ်ဟာလေလုယာဖယားခင်ကပဲတင့်ရဲ့ identity ကိုပြုတ်လုပေးခဲ့တဲ့ဖယားခင်ဖြစ်တယ်ဟာလေလုယာဒါကြောင့်မလို့ကျွန်တော်တို့အဲ့ဒီ identity ကိုကျွန်တော်တို့ကပျောက်လို့မရဘူးဖြစ်တယ် we are not our own ကျွန်တော်တို့ကကိုယ့်ဘဝကိုကိုယ်မပိုင်ဘူးဖြစ်တယ်ဖယားခင်ပိုင်တယ်ဟာလေလုယာအာမင်ဒါကြောင့်မလို့ဖယားခင်ထည့်ထားပြီးတဲ့ identity တိုင်းကျွန်တော်တို့ရှိရမယ်တချို့သောသူတွေအဲ့ဒါမျိုးမရှိတဲ့ခါမှာကိုယ့်ရဲ့ identity loss ဖြစ်တဲ့ခါမှာဖယားခင်ရဲ့ထံကနေကျွန်တော်တို့ဟာပုံကွယ်ဖို့ရန်အတွက်ကြိုးစားတယ်ဒါပေမဲ့ညီကောင်မတို့တင်ပုံလို့မရဘူးဖြစ်တယ်ဟာလေလုယာဖယားခင်ဒီအလင်းဖြစ်တယ်ဟာလေလုယာအလင်းရောက်လာလို့ရှင်တင်ပုံကွယ်ထားတဲ့အရာတွေတင်ဖွက်ထားတဲ့အရာတွေအားလုံးဟာဟာလာရင်းလင်းအကုန်လုံးကျွန်တော်တို့မြင်ရတာဖြစ်တယ်ဟာလေလုယာဒါကြောင့်မညီကောင်မတို့ဖယားခင်ရှိမှကျွန်တော်တို့မဖုံးကွယ်ထားပါနဲ့ဟာလေလုယာဇက်ကဲဟာသူကပတ်စံအရင်ရတဲ့သူဖြစ်တယ်သူ့ရဲ့မန်နီဟာ clean ဖြစ်တဲ့မန်နီပါရင်ပါမယ်ဒါမှမဟုတ်လို့ရှင်လေနော်ဓာတ်တီးဖြစ်တဲ့မန်နီတွေလည်းပိုင်ပါလိမ့်မယ်။ဒါပေမဲ့တေချာတာတော့သူပတ်စံအများကြီးရှိတယ်သူမှာ။ဒါပေမဲ့ယေရှုသူ့အိမ်ကိုရောက်လာတဲ့အခါမှာယေရှုကမင်းဘယ်သူတွေကိုဘယ်လိုလုပ်တယ်ဘယ်လိုလုပ်တယ်ဘာမှမပြောဘူး။ယေရှုရောက်လာတဲ့အခါမှာဘာဖြစ်လဲဆိုလို့ရှိရင်
လူကာအခန်းကြီး19အခန်းငယ်10မှာဘာပြောလဲဆိုဇက်ကဲဒီလဲရက်နေ၍တခင်အကျွန်ုပ်ဤဥစ္စာတဝက်ကိုစင်ရဲသောသူတို့အားပေးပါ၏တစုံတယောက်သောသူဤဥစ္စာအနှဲငယ်ကိုများကျွန်ုပ်ယူမင့်လဲလေးစားပြန်၍ပေးပါမည်ဟုဘုရားသခင်ကိုရှောက်ဆိုလေ Wow ယေရှုရောက်လာသူ့အိမ်ရော Hallelujah ယေရှုနဲ့သူ့အသက်တာထဲမှာနှစ်ဖူးတွေဒူးတွေသူတွေ့တဲ့အခါမှာလေယေရှုကမင်းအဖြစ်ဘလောက်များပါလဲပြောစရာမလိုသူ့ဟာသူမြင်လာလူတွေပေါ်မှာဘလို့လောက်ခဲ့လဲသူမြင်လာတယ် Hallelujah အာမင်ဒါကြောင့်မလို့ကျွန်တော်တို့ပြန်လည်စဉ်းစားပါကျွန်တော်တို့ဘဝမှာယေရှုနဲ့ encounter ဖြစ်ဖို့ရန်အတွက်အရန်အရေးကြီးတယ် Hallelujah အဲ့ဒါဆိုရင်တင်ဘသူလဲတင်တိလာလိမ့်မယ်တင်ဘလို့မျိုးလူလဲဆိုတာတင်တိလာလိမ့်မယ် Hallelujah အဲ့လိုပြောတဲ့အခါမှာဒီလိုမျိုးတိချင်းကလေကျွန်တော်တို့ဘဝကိုယေရှုကအဆက်ကွဲစေခြင်းလို့မဟုတ်ဘာဖြစ်တာလဲဆိုရင်အိမ်တွေကနေစပြီးတော့မှာတဲ့တွေ့တဲ့လူတွေအားလုံးကအသက်တာပြောင်းလဲကြတယ် Hallelujah အရင်တော့ဘဝနဲ့လုံးဝမတူဘဲနဲ့ဆန့်ကျင်ဘက်ကိုပြောင်းလဲသွားကြတာဖြစ်တယ် Hallelujah အာမင်အဲ့တော့ဇက်ကဲကဘာလုပ်လဲဆိုလို့ရှိရင် तू ယူခဲ့မိတဲ့အရာ तू မာယွင်းစွာလူတွေအပေါ်မှာ तू ကြင့်ကြံမိတဲ့အရာကနေ तू လေးစား तू ပြန်ပေးမယ်လို့ तू ပြောတာ Hallelujah အာမင် तू ရဲ့ဘဝဟာလုံးဝ life changing encounter ဖြစ်တယ်ဘုရားသခင်နဲ့ဒါကြောင့်မလို့ပြောထားပြီးသားဘုရားသခင်ကဘာဖြစ်လဲအလင်းဖြစ်တယ်အလင်းဆိုရင်တင့်ထဲမှာဖုံးထားတဲ့အရာတွေအားလုံးကိုဘုရားသခင်ပေါ်ထုတ်มาဖြစ်တယ် Hallelujah Hallelujah အာမင်အမေဒါကြောင့်မလို့ကျွန်တော်ပြောပြချင်တယ်ဖယားခင်နဲ့ကျွန်တော်တို့ယဉ်ဤကျွမ်းဝင်ခြင်းနဲ့ဆိုလို့ရှိရင်ညီကောင်မတို့ဖယားခင်စီကိုကျွန်တော်တို့လာဖို့လိုတယ်ဟာလေလုယာဖယားခင်စီကိုလာလို့ရှိရင်တော့တင်ဖုံးကွယ်ထားတဲ့အရာတွေအနည်းငယ်တော့ကျွန်တော်တို့ပွင့်ထွက်သွားလိမ့်မယ်ဟာလေလုယာဟာလေလုယာဟာလေလုယာဒါပေမဲ့အဲ့အရာဟာတင်ဖို့ကကောင်းဖို့ရန်အတွက်ဖြစ်တယ်တင်ဖို့က completely life changing encounter ဖြစ်လိမ့်မယ်ဒါကြောင့်မလို့ဖယားခင်စီမှာကျွန်တော်တို့ဘာမှမဖုံးကွယ်ပါနဲ့ကျွန်တော်တို့ဖယားခင်စီမှာဘာမှဖုံးကွယ်လို့မရဘူးဖြစ်တယ်Hallelujah. အကယ်၍ကျွန်တော်တို့ကဖယားခင်ရှိမှဖုံးကွယ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဟာဖယားနဲ့ယဉ်ဤကျွမ်းဝင်လို့မရဘူး။အာဒံနဲ့ဧဝဟာအေဒင်ဥယျာဉ်ထဲမှာသူတို့ကောင်းမကောင်းတိကျောင်းရအသီးကိုသူတို့စားပြီးတဲ့အခါမှာဖုံးကွယ်စရာတွေဖြစ်လာတဲ့အခါမှာဖယားနဲ့အရင်တုန်းကလို encounter လုပ်လို့မရဘူး။အရင်တုန်းကလို relationship တခုကိုတည်ဆောက်လို့မရဘူး။အရင်တုန်းကလို့ဖယားနဲ့သူတို့ဟာနှစ်ကိုယ်ကြားစကားပြောလို့မရတော့ဘူးဖြစ်။တခါလေမှကျွန်တော်တို့ယုံကြည်သူအသက်တာမှာဖယားခင်အသက်ရှင်တယ်။ဖယားခင်နမိတ်လက္ခဏာပြုလုပ်တယ်။ဖယားခင်အနာရောဂါတွေငြိမ်းတယ်ဒါမဲ့မိမိကိုယ်တိုင်ဖရာအတန်တကားမှမကြားတော့အရင်တော့ကကြားတယ်လွန်ခဲ့တဲ့9နှစ်ကကြားတယ်လွန်ခဲ့တဲ့3နှစ်ကကြားတယ်အခုမကြားတော့ဘူးဆိုလို့ရှိရင် maybe maybe တင်ဟာဒီ hiding လုပ်နေပြီတစုံတစ်ခုဖရာတခင်စီကိုကျွန်တော်တို့တိုးဝင်ရအောင်ကျွန်တော်တို့ရဲ့အရာတွေအားလုံးကိုဖရာတခင်ရှိမှအလိုလိုကျွန်တော်တို့စစ်ကြောစီရင်ရအောင် hallelujah hallelujah အာမင်အာမင်အဲ့တော့ဒုတိယတစ်ချက်ကိုကျွန်တော်တို့တွေ့မယ်ဖယားခင်ကသူ့ဟာသူအလင်းဖြစ်တယ်လို့ပြောတဲ့အခါမှာနံပါတ်1တစ်ချက်ကျွန်တော်ခုနပြောတယ်ကျွန်တော်တို့ဘဝမှာဖုံးကွယ်ထားတဲ့အရာတွေအလုံးကိုပြန်လဲပေါ်ပေါက်လာစေမယ်ဒုတိယတစ်ချက်နေနဲ့နောက်ဆုံးချက်ဒုတိယတစ်ချက်ဆိုလို့အများကြီးထင်နေမှာဆိုလို့အဲ့တော့ဒီတစ်ချက်မှာဘာကိုပြောထားလဲဆိုလို့ရှင်အခန်းငယ်ခုနှစ်မှာကျွန်တော်တို့ခုနဖတ်သွားတဲ့တိယောအခန်းကြီး1ခန်းငယ်ခုနှစ်ဒီမှာကျွန်တော်တို့ဘာကိုမြင်တွေ့ရလဲဆိုလို့ရှင်ကျွန်တော်တို့အတူတူကကျွန်တော်တို့ဖတ်ကြည့်အောင်နော်ဒီမှာလဲပြောထားတယ်ကျွန်တော်တို့ဖယားခင်ဒီအလင်း၌ရှိတော်မူတကယ်တော့ငါတို့ဒီလေအလင်း၌ကျင်လည်ရမည်ဟာလေလုယာအဲ့တော့ကျွန်တော်တို့ဟာအလင်းထဲမှာကျွန်တော်တို့ရှိစေခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့အလင်းထဲကလူတွေချင်းချင်းနဲ့ကျွန်တော်တို့မိသားအရဖွဲ့ဖို့တော့လိုတယ်ဟာလေလုယာဟာလေလုယာအာမင်အဲ့တော့အလင်းထဲမှာကျွန်တော်တို့ရှိဖို့ရန်အတွက်အရေးကြီးတယ်နောက်တဲ့တစ်ချက်အလင်းကဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်ပြောပြမယ်လောကမှာကျွန်တော်နော်အခုတလုံးမှာကျွန်တော် science ကားကိုကျွန်တော်ကြည့်တဲ့အခါမှာနော်ဒီကျမ်းစာနဲ့ဘုရားသခင်ကလည်းကွက်တိလာဖော်ပြတယ်အဲ့တော့ကျွန်တော်အခုတလောကျွန်တော် science ကစကားတကားကိုကျွန်တော်ကြည့်တဲ့အခါမှာအဲ့မှာဘာကိုမြင်တွေ့ရလဲဆိုလို့ရှိရင်တို့က speed of light အကြောင်းကိုတို့ကပြောထားတယ်အလင်းရဲ့အမြန်နှုံးအကြောင်းကိုတို့ကပြောထားတယ်ကျွန်တော်တခါမှမှန်တယ်ငငယ်တော့ကတော့စာထဲမှာတော့ဘာညာကြားဘူးတယ်ဒါပေမဲ့တိကျမမှတ်မိဘူးလောကမှာအမြန်ဆုံးကကျွန်တော်တို့က formula 1လာဒါမှမဟုတ်လို့ရှိရင်လဲနော် SpaceX ကနေထုတ်ထားတဲ့ rocket လာဟလာနော်ဒီနေရာတွေကအမြန်ဆုံးလို့ထင်တာမဟုတ်ဘူးကဘာပေါ်မှာအမြန်ဆုံးကတဲ့ speed of light ဖြစ်တယ်အလင်းရဲ့အမြန်နှုံးဖြစ်တယ်အလင်းကမြန်လွန်းလို့ scientist တွေသိပ္ပံပညာရှင်တွေကသူတို့မတိုင်းတက်လို့တောင်မှသူတို့ကနော်နီလန်အစ်စ်နဲ့သူတို့ကတိုင်းရအဲ့ဒါပါလို့ဆို light year ဆိုတဲ့ဟာနဲ့သူတို့တိုင်းရအဲ့တော့အလင်းကဘလောက်မြန်လဲဆိုလို့ရှင်တနေရာနဲ့တနေရာအောင်အလင်းက travel လုပ်ဖို့ဘလောက်မြန်လဲဆိုလို့ရှင်ယင်တသိန်း 8,600 miles per hour တနာရီယိုတနာရီယိုမိုင်ပေါင်းတသိန်း 8,600 travel လုပ်လို့ရတယ်အဲ့ဒါကိုလူတယောက်ကဘယ်လိုတွက်ထားလဲဆိုလို့ရှိရင်
အကယ်၍ကျွန်တော်တို့ကားတွေသားတဲ့အလင်းလောက်မြန်မယ်ဆိုလို့ရှိရင်တစ်စက္ကန့်အတွင်းမှာတဲ့ကဘာတစ်ခုလုံးကို9ချိန်ခွဲပတ်လို့ရတယ်တဲ့ဝေါ့အဲ့တော့အလင်းသားအလင်းလောက်မြန်တဲ့ကားသားရှိမယ်ဆိုရင်ကဘာရဲ့အစနဲ့အဆုံးတော့ဒီကဘာလုံးကိုတစ်စက္ကန့်အတွင်းမှာ9ချိန်ခွဲပတ်လို့ရတယ်ဝေါ့အလင်းကပူစုပစက်ရရဆက်ဆက်မြန်တဲ့ဒါကြောင့်မလို့ဘုရားသခင်ကဘာပြောလဲဆိုလို့ရှိရင်ဘုရားသခင်ဒီအလင်းဖြစ်တော်မူဤတင်းနဲ့ကျွန်တော်ကိုးကွယ်တဲ့ဘုရားသခင်မြန်နေဟာလေလုယာ our god is fast တင်းနဲ့ကျွန်တော်ကိုးကွယ်တဲ့ဘုရားသခင်အယံကိုလင့်မြန်တဲ့ဘုရားသခင်ဖြစ်တယ်ဟာလေလုယာ god is fast ဘုရားသခင်ကအင်မတန်မြန်နေသူဟာရုပ်တရက်မျက်စိတမိတ်တွင်မှာကျွန်တော်တို့ဘဝထဲမှာအလုတ်လုတ်လို့ရတယ်ဘုရားသခင်ဖြစ်တယ်ဟာလေလုယာကျွန်တော်တို့ကတခါလေးမှာဟာနှစ်တည်းအများကြီးကျွန်တော်တို့ plan လုပ်ထားတယ်ဟာလာတွေအများကြီးကျွန်တော်တို့ season ထားပေးမယ်ဘုရားသခင်ကလက်တစ်ဖြောက်ထဲမှာဘုရားသခင်အလုတ်လုတ်လို့ရတယ်ဘုရားသခင်ဖြစ်တယ် God is fast ဘာကြောင့်ဘုရားသခင်မြန်တယ်လို့ကျွန်တော်ပြောလိုက်ဆိုအလင်းကမြန်တယ်ဟာလေလုယာအလင်းကမြန်တကယ်ဆိုဘုရားသခင်ကအလင်းဖြစ်တယ်ဟာလေလုယာဘုရားကအလင်းကဲဆိုမြန်တာမဟုတ်ဘုရားသခင်ကအလင်းဖြစ်တယ်လို့ကျမ်းစာကပြောထားတယ်ဟာလေလုယာဘုရားသခင်ကအလင်းကဲသူဖြစ်တာမဟုတ်ဘုရားသခင်ကအလင်းဖြစ်တယ်အလင်းကမြန်ဘုရားသခင်လည်းမြန်တယ်ဟာလေလုယာဟာလေလုယာဒါကြောင့်မလို့ကျွန်တော်ပြောပြချင်တယ်ဘုရားသခင်ဒီကျွန်တော်တို့ထင်တာကလေ statue တစ်ခုလို့ရုပ်တုကြီးတစ်ခုလို့တနေရာထဲမှာပဲကျွန်တော်တို့ရှိတယ်ထင်တာညီကောင်မမတို့ကျွန်တော်ပြောပြမယ်သင်နဲ့ကျွန်တော်ကိုးကွယ်တဲ့ဘုရားသခင်ဒီနေရာတစ်ခုထဲမှာပဲရှိတယ်ဘုရားသခင်မဟုတ်ဘူး तू ဟာရွှေ့သွားနေတယ်ဟာလေလုယာ तू ဟာရွှေ့လျားနေတယ်ဟာလေလုယာ तू ဟာအလုတ်လုတ်တဲ့အခါမှာလင်းမြန်စွာအလုတ်လုတ်တဲ့ဘုရားသခင်ဖြစ်တယ်ဟာလေလုယာဒါပေမဲ့တစ်ခါလေကျွန်တော်တို့ယုံကြည်သူတွေအဲ့အရာကိုမေ့နေတတ်တယ်မင်းနေတယ်တခါလေးမှကျွန်တော်တို့ကဖယားခင်ကအင်မတန်မှနှေးတယ်လို့ကျွန်တော်တို့ထင်တယ်ဒါကြောင့်မလို့ကျွန်တော်တို့ဆုမတောင်းဖြစ်တယ်ဆုတောင်းရင်လည်းဆုတောင်းချက်တွေအပြည့်ရဖို့ရန်အတွက်အင်မတန်မှကျွန်တော်တို့ကြားတယ်လို့ကျွန်တော်တို့ခံစားရတယ်ဖယားခင်ကအလင်းဖြစ်တယ်ဖယားခင်ကမက်ဒေါနာမဟုတ်ဘူးဟာလေလုယာဖယားခင်ကအလင်းဖြစ်တယ်ဖယားခင်ကမိုက်ခရိုဝေးဗ်မဟုတ်ဘူးဖယားခင်ကအလင်းဖြစ်တယ်ဖယားခင်ကမေဂီမဟုတ်ဘူးမမမဟုတ်ဘူးခောက်ဆွဲကြောင့်မဟုတ်ဘူးဟာလေလုယာဖယားရခင်မမြန်ဘူးလားမြန်တယ်ဒါပေမဲ့မက်ဒေါနာလိုမျိုးဖတ်စ်ဖူးလိုမျိုးဒရိုက်သရူးလိုအခုပဲအော်ဒါလုပ်ခဏနေကားကိုဒီဘက်တကွာကွေ့ပြီးရတယ်ကိုမှားတဲ့ဟာအလုံးချက်ချင်းရကျွန်တော်တို့ကအဲ့လိုထင်တာဖယားရခင်ကိုအခုဆူတောင်းတပတ်နေတာနဲ့ကျွန်တော်တို့ကနော်ခဏလေး30 second လောက်နေတာနဲ့ကျွန်တော်တို့လိုချင်တဲ့ဆူတောင်းချက်တွေအလုံးကျွန်တော်တို့ရမယ်ထင်တာမဟုတ်ဘူးညီကောင်မောင်မတို့ဖျားရခင်ကမမြန်ဘူးလားဆိုရင်မြန်တယ်ဒါမဲ့ဖျားရခင်ကမက်ဒေါနာနီလန်းနဲ့အလုံးမလုပ်ဘူးဖြစ်တယ်ဟာလေလုယာဖျားရခင်ကဘာနဲ့ဘာနီလန်းနဲ့အလုံးလုပ်လဲဆိုလို့ရှိရင်ညီကောင်မောင်မတို့ကျွန်တော်တို့စမ်းစာထဲမှာဖျားရခင်ကပြောထားတယ်ရှင်ယာကုတ်ဩဝါဒစာအခန်းကြီး9အခန်းငယ်17မှာဘာပြောလဲဆိုရင်တီးခံနိုင်သောသူတို့သည်တဲ့မင်္ဂလာရှိသောသူဟူ၍ငါတို့သည်ခေါ်ကြ၏တဲ့ယောဘသည်တီးခံနိုင်ကြောင်းကိုသင်တို့သည်ကြားရပြီထာဝရဘုရားသည်မိမိအမှုကိုလက်ဆတ်တော်မူရာမှာအလွန်တနာဆုံမတ်တော်မူကြောင်းကိုလည်းသိမြင်ရကြပြီ။ဟာလေလုယာ။ဘုရားခင်ကဒီမှာကျွန်တော်တို့ဘာပြောလဲဆိုလို့ရှိရင်တီးခံတော်သူတို့ဟာတဲ့မင်္ဂလာရှိတယ်။ဟာလေလုယာ။ညီကောင်မမတို့ကျွန်တော်ပြောပြမယ်။တခါလီမာလေးဘုရားခင်ကမမြန်ဘူးလားဆိုဘုရားခင်မြန်တယ်။ဒါပေမဲ့ဘုရားခင်ကမြန်ယုံမဲမကဘူးကျွန်တော်တို့ကိုဘာလို့စေခြင်းလဲဆိုရင်တီးခံတက်စေခြင်းတယ်။ဟာလေလုယာ။ကျွန်တော်တို့ကို He is teaching us to be patient.ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့တီးခံနိုင်ခြင်းကျွန်တော်တို့ patience ဖြစ်ခြင်းဒီဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့မင်္ဂလာရှိတယ်ဖခင်ကဆူတောင်းချက်ပဲကျွန်တော်တို့ပေးစင်တာမဟုတ်မင်္ဂလာရှိတဲ့အတ္တတာပါပေးခြင်းနဲ့ဖခင်ဖြစ်တယ်တခါလေးမှကျွန်တော်တို့ဘဝမှာကျွန်တော်တို့ဆူတောင်းတဲ့အခါမှာဖခင်ကဆူတောင်းချက်တွေအပြည့်မပေးတာမဟုတ်ပေးတယ်ဒါပေမဲ့သူ့ရဲ့နီးလန်းနဲ့ဖခင်ပေးတယ်ဘာကြောင့်လဲဆိုရင်သင်ကဖခင်ကိုအတီးစားခြင်းလေလို့တောင်းရင်ဖခင်ကသင်ရဲ့လက်ထဲကိုမျိုးစိပဲပေးမှာฮาเลลูยาฮาเลลูยาဘာကြောင့်လဲဆိုရင်အတီးတီးတတ်တဲ့ပညာကိုဘုရားရှင်တင့်ကိုတခါတည်းတင်ပေးခြင်းတာဖြစ်တယ်။ဒါကြောင့်မလို့ညီကောင်မမတို့ကျွန်တော်ပြောပြမယ်။ဘုရားရှင်သည်လှင့်မြန်တယ်ฮาเลลูยาလှင့်မြန်တယ်အာမင်။တခါတည်းအဲ့ဒီအချိန်တခါလဲလှင့်မြန်တဲ့အချိန်တော်မှာပဲဘုရားရှင်ကဘာလုပ်လဲဆိုရင်ကျွန်တော်တို့ကိုနောက်ထပ်အရာတွေကိုဘုရားရှင်တင်ပေးနေတာဖြစ်တယ်။ဒါကြောင့်မလို့ညီကောင်မမတို့ကျွန်တော်ပြောပြပါမယ်။ကျွန်တော်တို့ဘဝအတ္တမှာဖယားခင်ကိုကျွန်တော်တို့ဟာယုံကြည်ရမယ်စာဖယားခင်ထံမှာချင့်ကဲ့ရမယ်စာဖယားခင်ကိုကျွန်တော်တို့ကိုးစားရမယ်စာဖယားခင်ကိုကျွန်တော်တို့အားကိုးရမယ်အစာကျွန်တော်တို့ကဘာလုပ်လဲဆိုလို့ရှိရင်နာစီချောင်းဆုံးနေမကောင်းဖြစ်ရင်ကျွန်တော်တို့ပဏ္ဏတော်ကိုပူယုံတတ်တယ်ယောဂါတစ်ခုခုဖြစ်ပြီးဆိုကျွန်တော်တို့ဆရာဝန်တွေကိုပူယုံတတ်တယ်ဆရာဝန်တွေကိုဖယားထားတာမှတ်ပါတယ်ဖယားဖန်ဆင်းထားတာပါဆေးဆိုတာလေဒါပေမဲ့ညီကောင်မမတို့
ကျွန်တော်တို့ရဲ့အမိပြုရကျွန်တော်တို့ရဲ့အားကိုးရကဘယ်သူပဲဖြစ်ရမလဲဆိုဘုရားသခင်ပဲဖြစ်ရမယ်ဟာလေလုယာဟာလေလုယာတင်ဆေးယုံသွားနေအောင်ပါပဲတင်ဘုရားသခင်ကိုယုံကြည်ပြီးသွားနေဖို့လိုအပ်တယ်တင်းရဲ့ faith ဒီဘယ်တော့မှလူပေါ်မှာဘယ်တော့မှဆေးပေါ်မှာဘယ်တော့မှအရာဝတ္ထုပစ္စည်းပေါ်မှာမမူတည်တဲ့မူဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်အာမင်ဒါကြောင့်မလို့ကျွန်တော်ပြောပြရမယ်ဘုရားသခင်ကမမြန်ဘူးလားဆိုမြန်တယ်ဒီခေတ်မှာလည်းဘုရားသခင်တင်ဘောအသက်တာတွေမှာလှင်မြန်စွာဘုရားသခင်အလုံးလုံးနိုင်တဲ့ဘုရားသခင်ဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။ကျွန်တော်ပြောပြချင်တယ်။တင်းနဲ့ကျွန်တော်ကိုးကွယ်တဲ့ဘုရားသခင်ကမြန်တယ်။ဟာလေလုယာ။ He is light ။ဒါကြောင့်မလို့ကျွန်တော်ပြောပြချင်တယ်ဂျန်စီလုံခဲ့တယ်။ကျွန်တော်တို့ယနေ့ခေတ်မှာကျွန်တော်တို့စောင့်စားရတဲ့အလုပ်ကိုဘယ်သူမှမကြိုက်ပါဘူး။ကျွန်တော်တို့အားလုံးမုန်းပါတယ်။ဒါပေမဲ့ကျွန်တော်တို့ဘုရားသခင်ကကျွန်တော်တို့ကိုအခုချိန်မှာမလုပ်နိုင်လဲဆိုရင် तू ကမမြန်တာမဟုတ်ဘူးမြန်တယ်။ဒါပေမဲ့ကျွန်တော်တို့ကိုဘုရားသခင်ဒီကာလမှာတင်ပေးနေတဲ့အရာရှိတယ်။အေးရာကိုတင်ရတက်သွားပြီဆိုလို့ရှင်ဘုရားခင်လက်တစ်ဖက်အတွင်းမှာတင့်ကိုဘုရားချီးမြှောက်မဲ့အရာရှိတယ်ဟာလေလုယာတင့်ကိုဘုရားပို့ဆောင်မဲ့နေရာရှိတယ်ဟာလေလုယာတင့်ကိုဘုရားသွားစေခြင်းနဲ့နေရာရှိတာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့မိတ်ဆွေကျွန်တော်ပြောပြချင်တယ်ကျွန်တော်တို့ရဲ့အတ္တတားထဲမှာကျွန်တော်တို့လှုပ်ရမဲ့အရာတွေကိုဆက်လှုပ်ရအောင်ကျွန်တော်တို့ဂျန်စီလူငယ်တွေကျွန်တော်တို့သွားရမဲ့နေရာကျွန်တော်တို့လက်ရှိမှာလုပ်နေတဲ့အရာတွေကိုကျွန်တော်တို့ဆက်လှုပ်ရအောင်ဒါပေမဲ့ကျွန်တော်တို့တစ်ချိန်တည်းမှာကျွန်တော်တို့တည်ထားပါကျွန်တော်တို့အားကိုးရမဲ့အရာကလောကကသူတွေမဟုတ်ဘူးကျွန်တော်တို့အားကိုးရမဲ့အရာကဘုရားသခင်ဖြစ်တယ်ဟာလေလုယာဘုရားသခင်ဒီလှင့်မြန်စွာအလုံးလုံးနိုင်တဲ့ဘုရားသခင်ဖြစ်တယ် Our God is light ဟာလေလုယာအာမင်ဒါကြောင့်မလို့ကျွန်တော်ပြောပြချင်တယ်တင်ပေါ်မှာအခုပြန်ပြီးတော့မှဆင်ခြင်ကြည့်ပါဘေးအရာတွေကိုတင်ကအားကိုးနေလေလက်ရှိမှာကျွန်တော်တို့အားလုံးကယူပါယုံရှိတယ်ကျွန်တော်တို့မှာကျွန်တော်တို့သွားခြင်းတဲ့နေရာရှိတယ်ကျွန်တော်တို့ရောက်ခြင်းတဲ့နေရာရှိတယ်ကျွန်တော်တို့လှုပ်ခြင်းတဲ့အရာတွေရှိတယ်ဒါပေမဲ့အဲ့အရာတွေရောက်ဖို့ရန်အတွက်ဘုရားသခင်ပေးထားတဲ့ယူပါယုံဘုရားသခင်ကျွန်တော်တို့ဘုံမှာထားထားတဲ့ destination ပြည့်စုံဖို့ရန်အတွက်ကျွန်တော်တို့ဘေးအရာတွေကိုကျွန်တော်တို့အားကိုးနေလေဘေးအရာတွေကိုကျွန်တော်တို့မှီခိုးနေလေညီကောင်မမတို့ကျွန်တော်တို့ဘုရားသခင်ကမြန်တယ် He is light तू ကကျွန်တော်တို့ဘဝတတိုင်းမှာလှင်မြန်စွာအလုံးလုံးပေးမယ်ဘုရားသခင်ဖြစ်တယ် hallelujah hallelujah तू ကလှင်မြန်စွာအလုံးလုံးပေးမယ်ဘုရားသခင်ဖြစ်တယ်တချို့သောသူတွေမိမိဘဝဟာပိတ်ဆို့နေတယ်လို့ခံစားရတယ်ကြံ့ကြာနေတယ်လို့ခံစားရရင်ဘုရားသခင်က light ဖြစ်တယ် तू ဟာအလင်းဖြစ်တယ်လှင်မြန်စွာအလုံးလုံးမယ်ဘုရားသခင်ဖြစ်တယ် hallelujah hallelujah ဒါရင်သာမကသေးဘူးညီကောင်မမတို့အချို့သောလူငယ်တွေမိမိရဲ့အတ္တထဲမှာပျောက်ဆုံးနေတဲ့အရာတွေဖုံးထားတဲ့အရာတွေဘုရားသခင်ရှိမှကျွန်တော်တို့ဖုံးကွယ်ထားတဲ့အရာတွေရှိနေဆိုရင်ကျွန်တော်ပြောပြမယ်ညီကောင်မောင်ဘုရားသခင်ရှိမှမဖုံးကွယ်ပါနဲ့ဘုရားသခင်ရှိမှအရှိကိုအရှိတိုင်းကျွန်တော်တို့ပြန်လေတိုးဝင်ရအောင်မိမိအပြစ်တွေကိုကျွန်တော်တို့ပေါ်ပြရအောင်ဟာလေလုယာဘုရားသခင်ကကျွန်တော်တို့အတ္တတာကိုပြောင်းလဲပေးမယ်ဘုရားသခင်ဖြစ်တယ်ဟာလေလုယာ life changing encounter ကိုကျွန်တော်တို့လိုအပ်နေတာဖြစ်တယ်ယခုချိန်မှာဟာလေလုယာရှာခါချာရဘာယာမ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 ာဟာလေလုယာကျွန်တော်တို့အားလုံးပဲအခုချိန်မှာဆူတောင်းရအောင်ချုပ်တော်သူတွေမိမိရဲ့ identity ပျောက်ဆုံးနေတယ်မိမိရဲ့ဖြစ်ချင်းပျောက်ဆုံးနေတယ်မိမိရဲ့ဖြစ်ချင်းကိုကျွန်တော်တို့ဖျားဖန်ဆင်းထားတဲ့အရာကိုကျွန်တော်တို့ against လုပ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ပြန်လည်ပြီးဖျားတခင်ရှိမှတိုးဝင်ရအောင်ဒီအရာကတင့်ကိုဖုံးကွယ်ထားတဲ့အရာဖြစ်နေအဖုံးကွယ်မခံပါနဲ့ညီကောင်မတို့ဖျားတခင်အလင်းစီကိုကျွန်တော်တို့တွားရအောင်အလင်းစီကိုကျွန်တော်တို့ရောက်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့မှောင်မိုက်ထဲမှာဖုံးတဲ့အရာတွေအားလုံးပေါ်လာလိမ့်မယ် hallelujah hallelujah